ဆေးရေးပါဝင်ဗတ်ပေါင်းဆောင်ချုပ်နှင်လာတဲ့စစ်ကောင်စီဟာကြားဖြန့်ကုန်အွန်လိုင်းငွေလိမ်ကိုင်းရှမ်းမြောင်းဆက်ဆံရေးထက်သူတို့ကိုဒန်းတူဆက်ဆံတဲ့ရုရှားကိုပုံမအားကိုးလာတယ်လို့လေးလာသူတွေနဲ့စီဒီအမ်ဘူကြီးတွေကတုံ့တက်ပြောဆိုပါတယ်။တရုတ်ဟာစစ်ကောင်စီပေါ်ရုရှားကဲ့သို့ရည်တည်ထောက်ခံမှုပြသခြင်းမရှိသလိုကြားဖြန့်ကိစ္စနဲ့ပတ်သက်ပြီးတရုတ်နဲ့အဆင်မပြေမှုတွေ
ကောက်ရုံးမြင်ဆွဲဖမ်းနေတာပါ။ကျွန်တော်တို့ကတော့ဒီလိုပဲမြင်ပါတယ်လို့ဦးသားစိုးနိုင်က AR Retain ကိုပြောပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအာဏာသိမ်းပြီးနောက်ပိုင်းရုရှားနိုင်ငံကိုသွားရောက်ကရုရှားသမ္မတပူတင်နဲ့တွေ့ဆုံဝင်ရခဲ့တော့လေ။သူတို့ခေဆက်ဆက်အားကိုးခဲ့ရတဲ့အိမ်နီးချင်းနိုင်ငံအဖြစ်တရုတ်နိုင်ငံကိုယနေ့ချိန်ထိလာရောက်လည်ပတ်ရန်ဖိတ်ခေါ်ခံရခြင်းမရှိခဲ့ပါဘူး။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံးဘွဲ့ရဲ့2029စစ်စင်ရေးပေါ်ပေါက်ခဲ့ပြီးနောက်ပိုင်းစစ်ကောင်စီနဲ့တရုတ်ကြားတန်တမန်ဆက်ဆံရေးမှာအခြေအနေဆိုးရွားလာတယ်လို့နိုင်ငံရေးလေးလာတုံးသက်သူတွေကပြောဆိုကြပါဗျ။စစ်ကောင်စီဟာတရုတ်ရဲ့ဖိအားကိုမငင်းနိုင်တဲ့ကဲတို့ကြိုက်လည်းမကြိုက်တော့ကြောင်းမတမ်းမကြွဆက်ဆံနေပြီးတစ်ဖက်မှာလည်းဆန္ဒပြပွဲတွေတရုတ်ကိုကတိကအောက်ဖြစ်အောင်ပြောဆိုမှုတွေပြုလုပ်ခဲ့တယ်လို့ဦးတန်းစိုးနိုင်ကဆိုပါဗျ။တရုတ်ကမပြောပေမဲ့လက်တွေ့မှာတော့အရင်ကတော့စစ်ကောင်စီအပေါ်မှာတက်တက်ကြွကြွထောက်ခံမဲ့အချိန်မဟုတ်တော့ဘူးလို့လက်ရှိအချိန်တွေကိုကျွန်တော်အငဲဖြတ်ပါတယ်လို့ဦးတန်းစိုးနိုင်ကပြောပါဗျ။စစ်ကောင်စီဟာရုရှားနဲ့ပတ်သက်ပြီးစီးပွားရေးစစ်ရေးရပူးပေါင်းဆောင်ရွက်မှုများတိုးမြှင့်လှုပ်ဆောင်နေတဲ့သဘောရှိပြီးတဖက်တွင်မူတရုတ်အနေနဲ့စစ်ကောင်စီရဲ့အကူအညီကိုလိုအပ်ခြင်းမရှိဘဲစီးပွားရေးရတချို့နေရာတွေမှာပူးပေါင်းဆောင်ရွက်ရတာရှိတယ်လို့စီရီယံဗိုလ်ကြီးညီတုဒကအေရီတိုင်းကိုပြောပါတယ်။သို့တော်လည်းတရုတ်ဟာမြန်မာပြည်အတွက်တက်ရောက်မှုအင်အားကြီးမှကအထူးသဖြင့်စစ်ကောင်စီကိုထိန်းချုပ်နိုင်တဲ့အင်အားကြီးနိုင်ငံတစ်ခုဖြစ်ပြီးအဲ့ဒီအရာကိုစစ်ကောင်စီကသဘောမကျတဲ့အတွက်ပြောင်းလဲချင်တာကြောင့်ရုရှားနဲ့ဆက်ဆံရေးကောင်းအောင်ပုံမတီဆောင်နေတဲ့သဘောဖြစ်တယ်လို့ဗိုလ်ကြီးညီတုဒကဆက်လက်ပြောကြပါတယ်။စစ်ကောင်ဆောင်ဟာပြီးခဲ့တဲ့ဒီဇင်ဘာလ9ရက်ကမြန်မာရုရှားနှစ်နိုင်ငံကြားချစ်ကြည်ရင်းနှီးမှုနဲ့ပူးပေါင်းဆောင်ရွက်မှုတွေပုံမှန်နီးကပ်ခိုင်မာအောင်ဆွမ်းဆောင်တမန်တည်ဆောက်နိုင်ခဲ့တယ်လို့ဆိုကာရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းရေးမှုကိုဆွမ်းဆောင်မှုဆိုင်ရာဂုဏ်နုဆောင်ပွဲဖြစ်တဲ့တရေစီသူဘက်ပေးခဲ့ပါတယ်။အလားတူရုရှားသမ္မတပူတင်ကလည်းရုရှားနိုင်ငံနဲ့ကန်နာပေါင်းစုံပူးပေါင်းဆောင်ရွက်မှုတွေဖွံ့ဖြိုးတိုးတက်ရေးအတွက်တန်မိုးကြီးမားတဲ့ဂျိုးပတ်မှုတွေဆောင်ရွက်ပေးခဲ့တယ်လို့ဆိုကာမြန်မာစစ်ကောင်ဆောင်ကို Order of Alexander Nevsky ဘွဲ့တစ်စိမ့်နဲ့ဒုစစ်ကောင်ဆောင်ကို Order of Friendship ဘွဲ့တစ်စိမ့်ပြန်လည်ပေးအပ်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီနဲ့ရုရှားတရုတ်တို့ဟာရခိုင်ကလေးကအပြန်အလှန်ချိတ်ဆက်မှုရှိပြီးဆက်ဆံရေးအဖြစ်လည်းခိုင်မာမှုရှိတဲ့ကဲ့သို့မဟာမိတ်တွေအဖြစ်ရည်တည်လေးရှိကလက်ရှိမှာသူတို့လိုအပ်ချက်တွေအရညှိနှိုင်းပူးပေါင်းလှုပ်ဆောင်နေခြင်းဟုသာမြင်မိတယ်လို့နိုင်ငံရေးလေးလာတုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုကဆိုပါတယ်တရုတ်နယ်ကကြိုက်ကြိုက်မြတ်မြတ်အိမ်နီးချင်းဖြစ်နေတဲ့အတွက်ကြောင့်မလို့စစ်ကောင်စီအနေနဲ့ကတော့ပူးပေါင်းဆောင်ရွက်ရမယ့်ကိစ္စတွေအများကြီးရှိနေသေးတယ်ပေါ့အဲ့ဒီအတိုင်းပဲရုရှားနဲ့ကြတော့လေရေရှည်အတွက်ရည်တည်လာတယ်ဟာပြီးတော့နိုင်ငံရေးအရရည်တည်ချက်ရောကျန်တဲ့စည်ရေးဆရာဆိုင်ရာကိစ္စတွေရောအဲ့ဒါတွေအကုန်လုံးလို့ဒေါက်တာဆိုင်းကြည်စင်ဆိုက AR တိုင်းကိုပြောပါတယ်စစ်ကောင်စီနဲ့ရုရှားတို့ဟာအပြန်အလှန်ပွဲတိုက်စိတ်တွေပေးအပ်ခဲ့ပြီးနောက်နိုင်ငံတကာမျက်နှာစာမှာမြန်မာနိုင်ငံဘက်ကဆက်လက်ရည်တည်မှုရုရှားနိုင်ငံရဲ့အချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးကြိုးပမ်းချက်တွေအပေါ်မြန်မာနိုင်ငံအနေနဲ့ဆက်လက်ရည်တည်သွားမှုနှစ်နိုင်ငံကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးတိုးမြင့်နိုင်တဲ့အခြေအနေတွေကိုစုနေခဲ့တယ်လို့သိရပါတယ်။ဒါအပြင်လေကြောင်းတိုက်ရိုက်ပြင်းထန်မှုနဲ့ခီးသွွားကန်တာမြင့်တင်ရေးဆိုင်ရာကိစ္စရပ်များကျန်းမာရေးစွမ်းအင်လျှက်စစ်ရေနံနဲ့သဘာဝတံငွေစိုက်ပျိုးရေးလုပ်ငန်းသုံးဓာတ်မြေဩတာထုတ်လုပ်ရေးကုံတွယ်မှုနဲ့တံမီးထုတ်လုပ်မှုလုပ်ငန်းတွေတိုးတက်ရေးကဏ္ဍတွေမှာပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ဆောင်ရွက်သွားမယ်လို့သိရပါတယ်